ခေါင်လေးစချုပ်တော့မယ်ပေါ့နော်စချုပ်မယ်ဆိုတော့အမပတ်တန်ဆွဲမယ်ပတ်တန်ဆွဲတာအမအရှိချမ်းမှာအရင်စဆွဲမယ်ပေါ့နော်အရှိချမ်းကိုဒီခါကနေအောက်ကို45 စင်တီမီတာနော်ဒီဘက်ကိုလည်းခါကနေအောက်ကို45 စင်တီမီတာနော်45 စင်တီမီတာအမတို့စကတ်ရှည်ပေါ့နော်ဒါစကတ်ရှည်ကိုမှသွားဟိုပေါ့နော်ရှင်ဘက်ကိုဒီနားလေးမှာအတွန့်လေးထည့်မှာနော်တွန့်လေးထည့်မှာဆိုတော့ဒီရှင်ကနေအောက်ကို9 စင်တီဆင်းလိုက်တယ်နော်9 စင်တီဆင်းပြီးဒီမှာဘလောက်ကျန်လဲ 6.5 လောက်ကျန်တယ်နော် 6.5 လောက်ဆိုဒီမှာ 5.5 ပေါ့နော်1 စင်တီလောက်ကိုအမပြန်ရှော့လိုက်မယ်ဘာလို့လဲဆိုတော့ဒီနားလေးကိုကုန်ဒီလိုမျိုးဖောင်းဖောင်းဒီလိုမျိုးကိုလေးဖြစ်နေတာပေါ့နော်ကိုလေးဖြစ်နေတာဆိုအဲ့လိုမျိုးလုပ်မယ်ပြီးတော့ရှင်အမတို့ဒီထောက်ကိုပူးလိုက်မယ်နော်ဒီထောက်ကိုပူးပြီးတော့အမဟိုပေါ့နော်အရင်ချုပ်ပြထားတဲ့ပေါ့နော်ဟိုဗါတဲ့ကျိုးတစ်ချောင်း dress လေးပေါ့နော်သူ့လိုမျိုးပဲဒီထောက်ကိုမယူတော့ဘူးထောက်ကိုကတ်လိုက်မယ်နော်အဲ့လိုမကတ်ဘူးဆိုလည်းအမထောက်ကိုဝင်လိုက်မယ်နော်ဒီခါကျလို့ရှိရင်တော့ဒီထောက်ကိုဝင်တဲ့ပုံစံမျိုးမှာတစ်ချက်ပြန်ပြပေးမယ်နော်အဲ့ဒါဆိုလို့ရှိရင်အမတို့ကဒီလိုကိုလေးလုံးမယ်ဒီမှာအတွန့်ထည့်မယ်ဒီထောက်ကိုပူးမယ်နော်ဒီဘက်ကကျအမတို့က fish shape နော် fish shape ဆိုတော့အမကရင်ကျယ်မြင့်ကိုပဲသုံးလိုက်မယ်နော်ရင်ကျယ်မြင့်ကိုသုံးပြီးတော့ fish shape လေးဆွဲလိုက်မယ်နော်ဒီလိုမျိုးလေးပဲရင်ကျယ်မြင့်ကို fish shape လေးနော်ပြီးရင်ဒီမှာ1လောက်ဝင်မယ်နော်ဒီပခုံးမြတ်နဲ့ဒီဘက်ဘေးကို2 စင်တီတာဝင်လိုက်မယ်နော်ဝင်ပြီးတော့ဟိုအမတို့လက်ဖောင်းတက်ပါလေနော်လက်ဖောင်းတက်မှာဆိုတော့ဒီလိုပြေလေးပဲနော်ရန်နေဒီကိုပြေလေးပဲနော်ပြေလေးပဲယူပြီးတော့လုပ်လိုက်မယ်နော်ဒါကိုပဲဒီမှာဒီဘက်ကဟာမယူနော်2ဝင်မယ်2 စီရန်ဝင်မယ်နော်ပြီးလို့ရှိရင်ဒီဟာကိုပူးမှာပြင်ဒီဟာကိုအမတို့ကဒီလိုမျိုးလေးပြေလေးပဲနော်ဒီနားကကိုမဖြစ်ချင်တဲ့အတွက်ကြောင့်တဲ့လေးပဲနော်ဒီလိုတဲ့လေးပဲအဲ့ဒါဆိုလို့ရှိရင်အမတို့ကဒီလိုပုံစံပြင်ထားခောက်မှာနော်ဒီဟာကညက်ခွဲကလောက်လိုက်လို့ရှိရင်အဲ့ဒါအတွန့်ထည့်စာဖြစ်တော့မှာနောက်တစ်ခုကဘာလဲဆိုအမတို့ကလေပင်ကစားမရမယ်နော်မစားဘူးဆိုလို့ရှိရင်လေပင်ကြီးကဟိုက်ကြီးဖြစ်နေမယ်အဲ့မှာအမဘယ်လောက်စားမလဲဆိုတော့ 1.5 လောက်နော် 1.5 လောက်စားလိုက်မယ်ဒါညက်ချလိုက်မှာနော်ညက်ပြီးတော့ဒါပူးမှာပေါ့နော်ဒါလည်းခောက်ပြီးတော့ပူးမယ်ဒီကလည်းပူးမယ်နော်အဲ့ပြင်ဒီမှာအမတို့ကဘာရှိမှလဲဆိုတော့ဒီမြင်းတိုင်းပဲဆွဲချပလိုက်ပြီနော်ဒီမြင်းတိုင်းပဲခေါင်းကိုဆွဲချပလိုက်ပြီအခုမှတော့ဒီတောက်ကိုမယူတော့ဘူးဆိုတော့ဒီမှာဘယ်လောက်ကျန်လဲဒီမှာဘယ်လောက်ကျန်ဆို 1.8 နော်အဲ့ဆိုဒီမှာလည်း 1.8 ပြန်ဝင်မယ် 1.8 နော်ဝင်ပြရင်ဒီမှာဘယ်လောက်တော့3အမတို့ဒီမှာ3ပြန်ဝင်မယ်နော်တောက်မချုပ်ချင်ဘူးနော်တောက်မချုပ်တဲ့အတွက်ကြောင့်မို့ဒီလိုမျိုးနော်ဒီလိုမျိုးသွားမယ်နော်ဒီလိုမျိုးသွားမယ်ပြီးရင်ဒီကနေဒီလိုပြန်ကားမှာနော်ဒါနောက်တစ်မျိုးပေါ့နော်တောက်ကိုပူးတာမျိုးမဟုတ်ဘဲနဲ့ပြန်ပြီးတော့ကားတဲ့ပုံစံမျိုးနော်ဒီလိုမျိုးအဲ့ဒါကိုမှအမဒီလိုမျိုးရှင်ကြီးသွားမရချင်ဘူးနော်အဲ့လိုမျိုးမရချင်တဲ့အတွက်ကြောင့်မို့လို့လွတ်လပ် free style လေးဖြစ်ချင်ကွက်တီလည်းမရချင်တဲ့အောင်ဒီလိုမျိုးလေးဆွဲလိုက်မယ်နော်ဒီလိုမျိုးလေးဆွဲလိုက်မယ်အဲ့ဆိုလို့ရှိရင်အမတို့ကဒီလိုပုံစံလေးဖြစ်သွားတဲ့ခေါင်းဝင်လေးရနော်ဒီထက်ပိုကားချင်တော့ကိုယ့်အတော့ကားချလိုက်လို့ရရင်နော်ဒါပေမဲ့အမဒီမှာတော့မကားတော့ဘူးဒီလောက်ပဲယူမယ်ပြီးရင်ဒီကို 1.5 တက်မယ်ပေါ့နော်ဒီအင်ကြီးကကျတော့နှစ်ထပ်ပေါ့နော်နှစ်ထပ်ဆိုတော့နောက်တစ်ထပ်ကိုကျတော့အမတို့ကဒီကနေညက်တဲ့ခါကျရင်5 စီတွေလျှော့ပြီးတော့ညက်မယ်နော်အဲ့ဆိုလို့ရှိရင်ဒါပဲပြီးသွားပြီညက်ပြီးတော့အမပြန်ခွဲပြီးတော့ကားပြီးတော့ပြရမယ်ပေါ့နော်ဒါကဘယ်လိုပုံစံထွက်လာမလဲဆိုတော့ပြီးရင်ဒီမှာဘေးကိုဘယ်လောက်ဝင်ထားတော့ပေါ့အပေါ် 5.5 နော်ဒီမှာ 5.5 เนาะဒီမှာက 6.5 เนาะအဲ့ဆိုဒီကို 5.5 ဆိုအမတို့ဒီနောက်ချမ်းမှာလည်း 5.5 တက်မယ်เนาะသူ့ကဒဲညချလိုက်မယ်ကွေးစရာမလိုဒဲညနောက်ချမ်းဆိုဒဲညချလိုက်လို့ရတယ်เนาะအဲ့အပြင်သူ့ကိုလည်းဒီထောက်ကလေးချုပ်လိုက်လို့ရတယ်เนาะမချုပ်ချင်လည်းချုပ်ချင်လည်းရအခုမှတော့ချုပ်လိုက်မယ်ပြီးလို့ရှိရင်ခါမြင်အခုဒီယူထားတဲ့ဟာကိုတော့အဲ့ဒီတိုင်းပဲเนาะဒီတိုင်းပဲယူမယ်เนาะဒီတိုင်းပဲယူမယ်ဒါကချုပ်မယ်နော်ဒါထောက်ကဆွေးလုံးမယ်ပြီးလို့ရှိရင်ဒီမှာကျတော့တို့ဒီလောက်ထောက်ကဒီလိုမျိုးနော်ဒီလိုမျိုးဆိုတော့ဒါကိုဒီလိုမျိုးပဲတန်လေးဆွဲလိုက်မယ်ပြီးရင်ဘယ်လောက်လဲ45 cm နော်ဒီဘက်မှာလည်း45 cm နော်အဲဆိုတော့45 cm တဲယူလိုက်ပြီပြီးရင်ဒီတိုင်းတဲ့ကားလိုက်မယ်နော်ပြီးရင်ဒီမှာက 1.5 နော် 1.5 တက်မယ်
နော်ပြီးလို့ရှိရင်အမတို့ဘာလုပ်မလဲဆိုတော့ဓာတ်ကိုပြန်ပြီးတော့တိုးမှာနော်တိုးမှာဆိုတော့ဒီမှာက2ရှိရယ်နော်2ဒီမှာက3နော်အဲ့ဆိုတော့နော်ပြီးဒီမှာဒေါင်းနဲ့ဒီလိုမျိုးရှေ့ချမ်းမှာလို့ပဲဒီနောက်ချမ်းကိုလည်းမတော့ဓာတ်ကိုဒီလိုမျိုးဖြစ်မဖြစ်ချင်တဲ့အတွက်ကြောင့်မို့ဒီလိုပြပြလေးယူလိုက်မယ်နော်ဟိုအဆင်ပြေသလိုယူလို့ရတယ်နော်အမတော့ဟို free style လေးဖြစ်နေတဲ့အတွက်ဒီလိုပုံစံလေးပဲယူလိုက်တယ်ကိုကဒီချက်ပိုကားခြင်းအဲ့ရပဲကားလေးလေနော်ဒီမှာပါတန်သေးတဲ့ဆိုတော့အမတို့လေပြင်းအရှိမ 2.5 ဝင်ထားနော်2.5ဝင်မယ်ဒီမှာက2ဝင်မယ်နော်2ဝင်မယ်ဒါနဲ့လည်းထိရမယ်နော်ဒီကိုလည်းသွားရမယ်နော်ဒီဝိုင်းဆိုဒီမှာ 2.5 ဝင်ထားတာအမဒီကိုလည်း1ချလိုက်မယ်အများကြီးတော့မချနော်ဒီလိုမျိုးအဲ့တော့မှလေပင်စားမယ်ဒါလည်းလေပင်ကမစားလို့မရအောင်နော်ကာကာကြီးဖြစ်နေတယ်အဲ့တော့ဒီမှာတားထားတဲ့ဆုံမနဲ့ဒီလိုမျိုးလေးစားလိုက်မယ်နော်အဲ့ဒါဒီလိုပုံစံလေးအဲ့ဒါဒါကြီးကမလို့တော့နော်ဒါမလို့တော့ရဲ့အပိုင်းနော်အဲ့လိုဒါကိုညှက်ချပလိုက်မယ်အဲ့ဒီတိုင်းပဲဘာမှမရှိတော့ပြီးသွားပြီနော်အဲ့ဆိုလို့ရှိရင်ဒါလိုတောက်ကို quality ယူပြီးချုပ်ချင်လဲရတယ်နော်ကိုယ်သဘောပဲဒီသားလေးကိုကတ်ချင်းအမတို့ညက်မယ်ညက်ပြီးရင်ဘယ်လိုမျိုးလဲဆိုတော့ပြမယ်နော်အကုန်ညက်ပြီးသွားပြီနော်အဲ့ဒါအမတို့ဒီလေလင်းကိုပြန်ပြီးတော့ဆွဲမယ်နော်ဒီလိုယူမယ်ပြီးလို့ရှိရင်ဒီဘေးနော်ဘေးကိုလည်းပြန်ပြီးတော့ဝိုက်မယ်ဒါကဘာလို့မဲ့ပိုင်းလဲဆိုတော့ရင်ဘက်ကိုအတွန်းထည့်မဲ့ပိုင်းနော်တိတ်ကပ်ပြီးသွားဆိုမှတော့ဒီနေရာကိုပြပြလေးဆွဲမယ်နော်ချွန်ကြီးဖြစ်နေလို့ရှိရင်ကြတော့မလှဘူးလေနော်ပြပြလေးဖြစ်အောင်ပြန်လုပ်မယ်ဒီမှာအခုဆိုလို့ရှိရင်အမတို့ရဲ့ဒီဟာရှင်းချမ်းနောက်ချမ်းပြီးသွားပြီနော်ခါရဲမှတ်ခက်လိုက်အောင်တောက်တရဒီစကတ်မှာချုပ်စရာမလိုဘူးဒီမှာချုပ်မယ်ဒီမှာလည်းချုပ်စရာမလိုဒီမှာအတွန်းထည့်မယ်နော်အပိတ်စာကိုညှက်ပြင်းနေဘယ်လိုမျိုးလဲဆိုပြမယ်နော်ပြီးရင်လက်ကိုပြမယ်လက်ကဒီနားမှာအတွန်းထည့်မယ်ပြီးရင်ဒီနားလောက်မှာအတွန်းလေးထည့်မယ်နော်လက်ဒီနားလောက်မှာအခုဒီမှာအမတို့ပိတ်စာညှက်ပြီးသွားပြီပေါ့နော်ပိတ်စာကိုအမဒီမှာဇစ်တက်မဲ့နေရာအတွက်ထားရတာပေါ့နော်နည်းနည်းတော့များသွားတယ်ကိုကတော့မထားချင်ဘူးဆိုလို့ရှိရင်တော့နည်းနည်း short လိုက်ပေါ့နော်ဒါဇစ်တက်မဲ့နေရာဒီနေရာအမကဟိုပါပေါ့နော်မှတ်ဟိုနဲ့မှတ်တဲ့မြင်နဲ့မှတ်ခဲ့မယ်ဇစ်နေရာအောင်နော်မှားမှာဆိုလို့ပြင်အမတို့ကဒီမှာတောက်ချုပ်စရာမလိုတောက်စဉ်းစားစရာမလိုဒီမှာတောက်ချုပ်မယ်နော်အတွင်းရောအပြင်ရောချုပ်မယ်အမတို့ဒီမှာသုံးထားတာကအတွင်းကနာမီလိုပိတ်စာနော်ဒီအပြင်ကကြတော့ဒီမှာလှိပ်ပြပိတ်စာလေးနော်သူ့ကိုကြတော့သူကလေချီဖွန်းတော့မဟုတ်မာဘယ်စာလို့ပြောရဲချီဖွန်းတဲ့နည်းနည်းလေးထူမယ်ပေါ့နော်ဒီပိတ်စာလေးကိုမှကိုရီးယားဆိုတဲ့ online shop ကနေဝယ်တာပေါ့နော်ဒါလေးကနည်းနည်းဝယ်ထားကြပြီအဲ့ဒီကြလေးအရင်လာဒီစီလေးကပြီးတော့ဒီအတွင်းကနာမီလို့ပေါ့နော်အခုဒီမှာဆိုအရှိတ်ကျမ်းမှာဆိုလို့ရှိရင်လည်းခောက်ကြောင်းနဲ့ညက်တယ်နော်ဒါခောက်ကြောင်းနဲ့ညက်ထားတယ်အဲ့ပြီးလို့ရှိရင်ဒီမှာအရှိတ်ပေါ့နော်အရှိတ်ကျမ်းမှာဆိုရင်ဒီမှာခောက်ကြောင်းနဲ့နော်အရှိတ်ကခောက်ကြောင်းနဲ့ညက်ထားတယ်ပြီးအမတခုပြောချင်တာဒီမှာဒီရဲ့အောက်ပေါ့နော်အောက်ချိန်မှာအမဒီမှာအတူတူညက်ခဲ့တယ်တကယ်တော့အတူတူမညက်ဘူးအမတို့အတွင်းရဲ့ပိတ်စာကိုကကျွန်တော် short ညက်မယ်နော်ဘာလို့လဲဆိုတော့အပြင်ရဲ့ပိတ်စာနဲ့အတွင်းပိတ်စာအတူတူဆိုလို့ရှိရင်မလောက်ဘူးနော်
အတွင်းပိတ်စာရထွက်နေမှာအဲ့တော့ဒီကနေ5 cm လောက်တက်ပြီးတော့ညှက်လိုက်မယ်အတွင်းလွှာအောင်နော်အရှိချမ်းစကတ်မှာရောအနောက်ချမ်းစကတ်မှာရောညှက်မယ်နော်မကြံတဲ့စီတော့ဒါကိုညှက်ပြတော့အဲ့ဆိုလို့ရှိရင်အရင်ဆုံးဘာလုပ်မှာလဲဆိုတော့နောက်ချမ်းဆိုလို့ရှိရင်အတွင်းလွှာချုပ်မယ်အောက်ဆက်မယ်ဒီအပြင်လွှာကိုလည်းချုပ်မယ်အောက်ဆက်ထားမယ်နော်ပြီးလို့ရှိရင်ဒီအတွင်းလွှာပေါ့ဒီအပြင်လွှာပေါ့နော်အလှနှစ်ခုကိုတွဲထားလိုက်မယ်ဇစ်နေရအောင်နော်ဇစ်နေအောင်တွဲထားလိုက်မယ်ပြီးလို့ရှိရင်ဒီရှေ့ကျမ်းမှာကဒီအတွင်းလောက်တောက်ချုံမယ်ဒီအပြင်လောက်ကခုနပြောသလိုပဲကျိုးဆွဲတွန်းမယ်ပေါ့နော်တွန်းပြလို့ရှိရင်အမတို့ကလေပင်းကိုတစ်ခါတည်းချုပ်ခဲ့မယ်နော်အဲ့ဒါလည်းချုပ်ပြရင်ဘယ်လိုမျိုးလဲဆိုတော့ပြမယ်အခုအမတို့ကလက်ပေါ့နော်လက်ပတ်တက်မှာဆိုလို့ရှိရင်အမကရိုးလက်ပဲနော်ရိုးလက်ကိုမှဒီမှာအလယ်မှာခွဲလိုက်တယ်ခွဲပြီးတော့အမ 3.5 နော် 3.5 လောက်ကားလိုက်တယ်ပြီးရင်အပေါ် 1.5 လောက်တက်လိုက်တယ်နော်ပြီးရင်ဒါကိုပြန်ဝိုက်လိုက်တယ်နော်ပြီးလို့ရှိရင်အမကဒီအောက်မှာအမကဒီမှာနော်ဒီကနေဒီကိုပေါ့နော်21 cm အမမှတ်ခဲ့တယ်နော်အဲ့ဒါဘယ်မှာမှတ်တာလဲဆိုအပြင်မှာမှတ်ခဲ့တာအလားဘက်မှာမှတ်ခဲ့တာပေါ့နော်ဘာလို့လဲဆိုအမတို့ကဒီလက်ထိယူထားတယ် original လက်ထိယူထားတယ်ဒါပေမဲ့တွန့်လိုက်မှာဒီနားလေးကိုတွန့်လိုက်မှာဆိုဒီလိုလေးပေါ့နော်ဒီလိုလေးတက်လာဆိုတော့ဒီတော့ကိုတွန့်ကျင်တဲ့အတွန့်ပေါ့နော်တထောင်စစ်ထိလားဒီလောက်လေးပဲတွန့်မလားကိုတွန့်ကျင်တဲ့အလျောက်မှတ်လို့ရအမှားတော့21နော်21 cm လောက်အမတွန့်နေဟာလုံးမယ်နော်ပြီးလို့ရှိရင်ဒါကခုနပြောသလိုပဲ original လက်ကိုခွဲလိုက်တယ်ခွဲပြီးတော့ 3.5 ကားတယ်ပြီးအပေါ် 1.5 တက်တယ်နော်အတွန့်လေးထည့်မှာမို့လို့ဒါလက်နော်အခုဒီမှာအမတို့ကလက်ပေါ့နော်ဒါအလှဘက်မှာဒီမှာအမှတ်ထားရနော်21 cm နော်ဒီမှာဆိုလို့ရှိရင်အမနှစ်ခေါက်ခောက်တယ်နော်နှစ်ခေါက်ခောက်ပြီးတော့ချုပ်ထားတယ်ပြီးလို့ရှိရင်ဒီမှာလက်တက်မဲ့ဘက်မှာဆိုလို့ရှိရင်ဂျိုင်းတွဲမဲ့ဘက်ပေါ့နော်တွဲမဲ့ဘက်ဆိုအမဒီမှာကျိုးနဲ့ချောင်းနဲ့ကျိုးဆွဲတွန်းလုပ်ထားရနော်ဒီလိုမျိုးလေးဆွဲတွန်းပြီးတော့အမတို့လက်မှာသွားပြီးတော့တက်မယ်နော်ဒီကျိုးဆွဲတွန်းတော့လူတိုင်းလှုပ်တတ်ပါတယ်နော်လူတိုင်းသိမယ်ဒါလေးတော့ရတာလွယ်လေးပဲနော်ချီအကျဲနဲ့နင်းလိုက်တယ်နော်နင်းပြီးတော့ဒီမှာကျိုးဆွဲတွန်းလုပ်ပြီးတော့ပခုံးနေရာမှာတွန်းလေးထားပြီးတော့အင်ဂျီကိုရဲနဲ့တွဲမယ်เนาะတွဲမယ်ပြီးလို့ရှိရင်ဒီမှာနှစ်ခေါက်ခောက်ထားရเนาะဒီမှာเนาะအခုအမတို့ဘာလုပ်မှာလဲဆိုတော့ဒီဟာเนาะဒီဟာကိုအမတို့ကချုပ်တော့မယ်ချုပ်တဲ့ခါကျလို့ရှိရင်ဒီမှာเนาะဒီကျိုးเนาะတရေကျိုးเนาะအချီလုံးလိုပုံစံမျိုးပဲအဲ့ဒါလေးရှိတယ်အဲ့ဒါလေးအမတို့ကဒီလွန်းဆန်မှာရစ်ထားတယ်เนาะပြီးလို့ရှိရင်ဘယ်လိုမျိုးချုပ်လဲဆိုပြမယ်เนาะအမတို့ကစချုပ်တော့မယ်နော်ချုပ်တဲ့ခါကျရင်ဒီနေရာကိုအမတို့ကခြိတက်မယ်နော်ဒီနေရာကိုခြိတက်လိုက်မယ်ခြိတက်ပြီးဆိုလို့ရှိရင်အမတို့ကချုပ်တဲ့ခါကျရင်ဒီမှာဒီဟာလေးကိုဆွဲပြီးတော့နော်လက်ကတော့ချုပ်ပြီးွားချင်ဒီလိုပုံစံလေးဖြစ်နေမှာเนาะအတွန်လေးอ่ะเนาะဒီမှာဒါတစ်ဘက်ကတရေပဲเนาะဒီလိုအတွန်လေးတက်လိုက်ရင်လက်ကလေးကအရင်လှနေမှာเนาะဒီမှာကျိုးဆွဲတွန်းမယ်ပြီးလို့ရှိရင်ဂျိုင်းနဲ့တွဲမယ်เนาะအခုဒီမှာပေါ့နော်ဒီအမအရှိချမ်းကိုဒါအလှเนาะအလှပေါ်မှာဒီရဲ့မလှချမ်းပေါ့နော်မလှချမ်းကိုတင်ထားလိုက်တယ်စတာထောက်ချုပ်လို့မချုပ်တော့ဘူးเนาะတင်ပြီးတော့အမဒီမှာလေဘင်းကိုချုပ်လိုက်တယ်เนาะလေဘင်းကိုချုပ်ထားတယ်ပေါ့နော်ချုပ်လို့ရှိရင်အမကဒီလေဘင်းကိုချုပ်ပြီးသွားတဲ့ဟာကို0.5 ညှက်ချပလိုက်မယ်နော်0.5 ညှက်ချပြီးရင်ဘာလုပ်မှာလဲဆိုတော့အမကဒီဟာကိုပေါ့နော်ဒီအလွာကိုဒီလိုမျိုးလှန်လိုက်ပါနော်ဒီလိုမျိုးလှန်လိုက်ပါနော်လှန်ပြီးသွားလို့ရှိရင်ဒီမှာဒီလိုမျိုးနော်အဲ့လိုမျိုးဖြစ်လာတဲ့ဟာကိုဘာဆက်လုပ်မှာလဲဆိုလို့ရှိရင်ဒီမှာနော်ဒီရဲ့အခုညှက်ထားတဲ့ 0.5 ကျန်တဲ့ဟာကိုဒီရဲ့အတွင်းကျမ်းဘက်ကိုလှည့်တဲ့ပြင်ဒီမှာတစ်ချောင်းနင်းမယ်နော်ဒါရှောက်တစ်ချောင်းနင်းလိုက်မယ်နင်းပြီးသွားလို့ရှိရင်ဒီနှစ်ခုကိုပူနော်ပူပြီးရရင်ဒီအောက်မှာနော်အမတို့အတွန်းထည့်မယ်နေရအဲ့ဟာကိုဒီနှစ်ခုကိုပူပြီးလို့ရှိရင်ကျိုးဆွဲတွန်းနဲ့နှစ်ချောင်းစီချုပ်ထားမယ်နော်ဒီဘက်ကောချုပ်မယ်ဒီမှာခုနပြခဲ့တဲ့အတိုင်းပဲနော်အမတို့ညက်ပြီးတော့ဒီမှာတစ်ချောင်းနင်းခဲ့တယ်နော်ဒီမှာတစ်ချောင်းနင်းခဲ့တယ်နင်းပြီးသွားပြီဆိုလို့ရှိရင်ဒီမှာနော်ဒီအောက်ကိုကျိုးဆွဲတွန်းနော်ကျိုးဆက်တွန်းနဲ့တွန်းထားတယ်။နောက်တစ်ဖက်စလုံးကျိုးဆက်နဲ့ဒါအပေါ်ပိုင်းလေးအဲ့ဒီအပေါ်ပိုင်းလေးမှာအမတို့ကဘာလုပ်မှာလဲဆိုတော့ဒီမှာနော်အမတို့ခေါင်းဝန်ကိုအလှစနော်ခေါင်းဝန်အလှစအမတို့ယူလိုက်မယ်။ယူလိုက်ပြီးလို့ရှိရင်အမတို့ကဒီမှာနော်ခေါင်းဝန်
ငါဝမှာအမတို့ဒီမှာအလှချင်းထပ်လိုက်မယ်ဒီလိုနော်ဒီလိုထပ်မယ်ပြီးလို့ရှိရင်ဒီမှာနော်နာမီနိုကတော့အလှမလှရလို့မရှိဘူးနော်အဲ့တော့ဒီမှာအမတို့ကဒီလိုမျိုးနော်ကြားတဲ့ညှက်ထည့်မှာနော်ဒီရဲ့အပေါ်ကအင်ဂျီပိုင်းအင်ဂျီကိုအမတို့ကကြားတဲ့ညှက်ထည့်ပြီးတော့ဒီလိုမျိုးတောက်လျှောက်တွဲမှာနော်ဒီလိုမျိုးဒီမှာဒီအလဲဟာနော်ဒီအလဲဟာကိုဒီလိုထည့်နော်ထည့်ပြီးတော့ဒီမှာအလှချင်းထည့်ပြီးအမတို့တွဲမှာတွဲတဲ့ခါကျလို့ရှိရင်တော့လှန်ကြည့်လို့ရှိရင်ဒီလိုမျိုးလေးဖြစ်သွားပြီနော်ဒီလိုပုံစံလေးဖြစ်လာမှာနော်အဲ့ဒါဆိုအမတို့ဒါလေးကိုတွဲမယ်အခုဒီမှာအမတို့ကနော်ချုပ်ပြီးသွားပြီအရှိချမ်းခုနအမပြခဲ့တယ်လို့ပဲအမတို့ကဒီအလှကိုအလှချင်းဆက်လိုက်တယ်နော်ဒီအလှကိုအလှချင်းထပ်ပြီးလို့ရှိရင်ဂျားညက်တာပေါ့နော်အမတို့ဂျားညက်ပြီးတော့ချုပ်ထားတာဒီမှာနော်ပြီးရင်မေးဘူးလေးတေချာတိုက်နော်ဒါဆက်ကမလိုက်လဲရသူအတွင်းထဲမှာနေရဆိုတော့လေနော်အဲ့ဆိုရှင်ဒါအရှိချမ်းနော်အရှိချမ်းကဒီလိုပုံစံလေးပြီးရင်အမဒီမှာနှစ်ခေါက်ခောက်ခဲ့တယ်နော် 0.5 စီနှစ်ခါခောက်ခဲ့တဲ့အတွင်းချမ်းနော်အရှိချမ်းပြီးပြီဒီမှာအနောက်ချမ်းမှာဆိုလို့ရှိရင်အမတို့ကဇစ်တက်ပြီးသွားရင်အနောက်ချမ်းနော်ဒီမှာဇစ်တက်ထားတယ်နော်ဇစ်တောက်လျှောက်တက်ထားတယ်ဒီမှာဇစ်တက်ပြီးသွားပြီဆိုလို့ရှိရင်အမတို့ကဘာလုပ်မှာလဲဆိုတော့အဲ့ဒီဟာကိုဒီဇစ်တက်ထားတဲ့ဟာကိုဒီမှာသူ့ရဲ့အတွင်းလွှာနော်သူ့ရဲ့အတွင်းလွှာနဲ့အမတို့ကပူတော့မယ်နော်ပူတော့မယ်ဆိုတော့ဘယ်လိုလုပ်မလဲဆိုလို့ရှိရင်ဒီမှာလေပင်နော်ဒီမှာအလှချင်းကိုထပ်လိုက်မယ်ထပ်ပြီးလို့ရှိရင်အမတို့ဒီဟာကိုခွဲချလိုက်မယ်နော်ဇစ်ကိုခွဲချလိုက်အလှချင်းကိုအမတို့ကဒီလေပင်ကိုအရင်တွဲမယ်နော်လေပင်ကိုဒီလေပင်ကိုအမတို့တောက်ချနော်တောက်ချတွဲမယ်တွဲပြီးလို့ရှိရင်ဘာလုပ်မှာလဲဆိုတော့အမတို့ကဒီမှာပဲနော်ဒီလိုပူပြီးတော့တချမ်းပဲဘီးနဲ့တောက်ချောင်းနေမယ်နော်တောက်ချောင်းတချမ်းပဲဘီးနဲ့အောက်ဆုံးထိနော်ဒီဇစ်ဆုံးတဲ့ထိနင်းမှာနော်ဒီကနေနင်းလာခဲ့မယ်ပြီးရင်ဒီလိုလှန်လိုက်နော်ဒီလိုလှန်ပြီးတော့ရှင်အမတို့ကဒီမှာနော်လှန်ပြီးဝိုင်းဒီထိနော်အမတို့ဒီဇစ်ဆုံးတဲ့နာထိတချမ်းပဲဘီးနဲ့တောက်ချောင်းနေခဲ့မှာနော်ဟိုဘက်ကဒီဘက်ကအတူတူပဲနော်ပြီးရင်ဘယ်လိုဆက်လုပ်မယ်ဆိုတော့ပြပြမယ်နော်လို့ရှင်အမကဒီမှာခုနပြောခဲ့တယ်ပေါ့နော်ဒီလိုမျိုးလေးဖြစ်နေမှာနော်ဒီလိုမျိုးလေးဖြစ်နေမှာဇက်ကနော်အဲ့ဒါဆိုအမတို့ကဒါကိုဘယ်လိုတက်ထားရလဲဆိုတာခုနရှင်းပြသလိုပဲအလှဒီမလှချင်းပေါ့နော်အလှချင်းကိုထပ်ပြီးတော့ချုပ်လိုက်တဲ့ထားချုပ်ပေးချိန်မှာအမတို့ Wi-Fi ညက်ပြီးတော့အမတချောင်းပြန်နင်းထားတယ်မလှဘက်မှာအတွင်းလောက်တချောင်းပြန်နင်းထားတယ်နော်ပြန်နင်းထားပြီးရဲ့ချိန်မှာအမကဒီမှာတောက်လျှောက်နော်ဇစ်ပြောက်ပြီးနဲ့တောက်လျှောက်နင်းလိုက်တယ်နော်အဆုံးထိနင်းလိုက်တယ်နော်ဒီဇစ်အဆုံးထိဇစ်ပြောက်ပြီးနဲ့အမနင်းလိုက်တယ်နင်းပြီးသွားတဲ့အချိန်မှာဟိုဘက်ချောင်းလည်းအဲ့လိုပဲဇစ်ပြောက်ပြီးနဲ့ဒီမှာအဆုံးထိနင်းလိုက်တယ်ပေါ့နော်ဇစ်ရဲ့အဆုံးထိနင်းပြီးသွားတဲ့အချိန်မှာအမတို့ကြံတဲ့ဒီရဲ့ကြံတဲ့အတွင်းတော့အမတို့ပူးလိုက်တယ်နော်ပူးပြီးတဲ့အချိန်မှာဒီမှာအတွင်းဘက်ကိုလည်းအနောက်ချမ်းကိုလည်းခောက်ထားတယ်နော်ခောက်ထားဆိုအမတို့ကအနောက်ချမ်းအရှိချမ်းကိုတက်စီပြီးသွားပြီနော်ပြီးသွားတဲ့အချိန်မှာအမတို့ကဘာလုပ်မှလဲဆိုလို့ရှိရင်အမတို့ကပခုံးချင်းတွဲတော့မယ်နော်ဒါလည်းဒီမှာအနောက်ချမ်းနော်အနောက်ချမ်းဆိုတော့အဲ့အနောက်ချမ်းပေါ်ကအမတို့ကဒီမှာအရှိချမ်းကိုအလှချင်းထပ်လိုက်မယ်နော်အလှပဲအချမ်းချင်းထပ်လိုက်မယ်နော်ဒီမှာအနောက်ချမ်းဒီမှာအရှိချမ်းအလှပဲအချမ်းချင်းထပ်လိုက်မယ်ထပ်ပြီးအမတို့ကဗျန့်တွဲလဲရတယ်ငုံတွဲလဲရတယ်နော်ဒီမှာဆိုလို့ရှိရင်အမကဗျန့်တွဲလိုက်မယ်ဗျန့်တွဲမယ်ဆိုတာဒီလိုမျိုးနော်ဒီလိုမျိုးဗျန့်တွဲမှာနော်ဒီလိုမျိုးတောက်လျှောက်ဗျန့်တွဲမှာအမတို့ဒီမှာပခုံးပေါ့နော်ပခုံးဒီမှာဗျန့်လိုက်တွဲခဲ့တယ်တွဲပြီးတော့မြူးဘူးတိုက်ထားတယ်နော်ဗျန့်လိုက်တွဲပြီးမြူးဘူးတိုက်ထားတယ်တိုက်ပြီးတဲ့အချိန်မှာလက်တက်မယ်နော်လက်ကဒီမှာအမတစ်ဖက်ကိုတက်ပြထားတယ်အမတို့ကျိုးဆွဲတွန်းတယ်လေတွန်းလိုက်တာနော်တွန်းပြီးတော့ပခုံးနေရာမှာအဖောင်းလေးကိုထားမယ်နော်ဒီမှာပခုံးနေရာမှာဒီဆက်ကြောင်းနေရာမှာအဖောင်းလေးကိုထားပြီးတော့တွဲလိုက်မယ်နော်ဘာမှမခက်ဘူးအဲ့ဒါဆိုဒါလေးကိုတော့မတွဲပြရတော့ဘူးနော်ကိုယ့်အသာပဲတွဲလိုက်တော့ဒါပြင်ထားဆက်လိုက်မယ်ပြီးလို့ရှိရင်ဘေးတွဲမယ်ထားဆက်လိုက်မယ်နော်ပြီးလို့ရှိရင်အောက်ခေါင်းမယ်အဲ့ဒါဆိုအမတို့ခေါင်းလေးကပြီးသွားပြီဟိုခေါင်းလေးကအကုန်မပြီးသေးရတော့မဲ့တော်တော်လေးလှနေပေါ့နော်ဒီမှာချစ်ဖို့ကောင်းတဲ့ပုံစံလေးပေါက်နေပြီနော်အဲ့ဒါဆိုခေါင်းလေးပြီးသွားလို့ရှိရင်ဘယ်လိုပုံစံလေးထွက်လာမယ်ဆိုတော့ပြမယ်နော်